တနည်းတနိုင်ပေါ်ကျွန်တော်ဟာနေအိမ်ကကလထိုင်မှာတရင်စာထိုင်ဖန်နေတော့အသက်20ဝန်းကျင်လူငယ်တူကဆရာလို့ခေါ်ပြီးဝင်လာပါတယ်။အဲ့ဒီလူကိုကျွန်တော်သိပါတယ်။ဒါနဲ့သူ့ကိုအဖို့ခေါ်ပြီးကလထိုင်မှာထိုင်စေပါတယ်။ gain စုံစမ်းပါအောင်များဘာကိစ္စလဲဆိုတော့ကျွန်တော်ကိုကျွန်တော်မိတ်ဆက်ပြရစီဗျ။ကျွန်တော်ကထိန်ညူကြီးွာကတရားသူကြီးငိမ့်စာဦးလှအောင်ရင်မြည်ပါ။ကြော်စင်လာပါ။ကျွန်တော်ကိုဈေးဝိစာတူခေါ်လို့ပါသွားဘူးလေဆရာ။အဲ့ဒီအဖြစ်ပြက်လေးဆရာကိုပြောချင်လို့တဲ့။စေဝိဇာတို့ကခေါ်လို့ပါသွားတယ်ဆိုတော့အထူးဆန်းဖြစ်စင်ပါဒါနဲ့ကျွန်တော်လဲစေဝိဇာသွားတော့သူ့ကိုဆက်ပြောစီပါတယ်သူ့ပြောဖို့ငါဒီလိုဗျတနေ့ကပေါ်တဲ့ယသိကြီးတူဟာတိမ်ဝင်တိမ်ထွက်အလုခံတော်တွေ့ပါတယ်အဲ့ဒီယသိကြီးဟာအလူလိုက်ခိုင်နေတဲ့ကြော်စင်လာတို့အင်ရှင်ရောက်ပါတယ်အဲ့ဒီနေ့ဟာဖြစ်ချင်တော့ဥပုံနေပါကြော်စင်လာကလည်းဥပုံဆောက်ပါတယ်ဘာသာရေးကိုလေးစားလိုက်နာတဲ့ကြော်စင်လာဟာအချင်းကိုကြည့်လိုက်တော့စေနိုင်ခွဲပြီးဖြစ်တာကြောင့်ယသိကြီးကိုစွန့်စားဖို့ဖိတ်ပါတယ်။ယသိကြီးကလက်ခံတာကြောင့်စွန့်ပင်ကြွေပါတယ်။စွန့်စားပြီးချိုးပွဲဖြင့်နှုတ်တစ်ခွာကတ်လှူပါတယ်။ယသိကြီးကကြော်စင်လာတဲ့အလုံးအားရင်2နာရီလောက်ွာတဲ့မဟာမုဏိကိုလိုက်ခဲ့တယ်ပြောပါတယ်။အချင်းက17နာရီကျော်နေပါပြီ။ယသိကြီးဟာမဟာမုဏိကိုထွက်သွားပါတယ်။ကြော်စင်လာလည်းထမင်းစားပြီးစပိန်စီပြီးတော့မဟာမုဏိဘက်လိုက်လာပါတယ်။လမ်းမှာယသိကြီးကိုတွေးလိုက်မယ်လို့တွေးနေတာပေါ့။ဒါပေမဲ့မတွေးပါဘူးဗျ။ရသေးကြီးကိုမဟာမုဏိဖျားရဲ့အရှိတ်ဆောင်ထံမှာထိုင်လျက်တွေ့ရပါတယ်ဒီနေရာမှာထိန်ညူကြီးရွာအကြောင်းကိုပြောချင်တယ်ဗျဒီကြီးရွာဟာမြောက်ဦးမြို့ကနေအနောက်ဘက်10မိုင်လောက်กว่าပါတယ်မြောက်ဦးစစ်တွေကားလမ်းပေးမှာရှိပြီးအင်ဂျင်900ကျော်ပါတယ်အလဲတန်းကြောင်းနဲ့ရဲကင်းရှိပါတယ်ဒီရွာကိုဖျက်ပြီးရှင်ကျော်ဖျားကိုကားလမ်းဖောက်လျက်ရှိပါတယ်နေ့စဉ်ထောလာကြီးတွေအသွားများပါတယ်ကျော်စိန်လဟာထိန်ညူအလဲတန်းကြောင်းမှာစတမတန်းအောင်ပြီးဖခင်နဲ့တူလေယာလုပ်ငန်းမှာကူနေနေပါတယ်။သူမရဲ့နှမမှာလည်းအိမ်အောင်ချပြီးတည်ကြနေပါတယ်။ကျော်စင်လဟာမိဘရဲ့အိမ်မှာပဲနေပါတယ်။ကျော်စင်လကိုမြင်တော့ယသိကြီးဟာလှမ်းခေါ်လိုက်ပါတယ်။ယသိကြီးကိုတော့တွေ့ပြီးရှစ်ခိုးလိုက်ပါတယ်။ရေတခွက်ပေးပြီးတောက်တဲ့အခါအမောပြေရတာပေါ့။ယသိကြီးကစပင်းကိုထားခဲ့ဖို့ပြောပြီးထမင်းဆိုင်တစ်ဆိုင်မှာစပင်းကိုအပ်ယသိကြီးထံပြန်လာပါတယ်။ယသိကြီးကခေါ်သွားပြီးဖခင်နဲ့ဝင်သွားပါတယ်။ဖခင်ကိုရှစ်ခိုးပါတယ်။ပြန်ကြော်စင်လောက်ကိုခေါ်ပြီးရှေ့ကသွားပါတယ်။ဖခင်ကိုမြောက်ဘက်ရှိညောင်ပင်ရှိရသွားပါတယ်။ကြော်စင်လောက်ကနောက်ကကုတ်ကိုလေးလိုက်လာပါတယ်။လမ်းခုလက်မှာရသေးကြီးကဖခင်နိုင်ထုံနဲ့မိကျစ်တပူအဝဲခိုင်းပြီးသွားဝဲခဲ့ရပါတယ်။အဲ့ဒီချိန်မှာရသေးကြီးကဆက်သွားပြီးညောင်ပင်အောက်ရောက်ပါတယ်။ကြော်စင်လောက်ဟာရသေးကြီးကိုအမိလိုက်လာပြီးညောင်ပင်အောက်မှာတွေ့ပါတယ်။ဒုတိယအဆင့်မြောက်ဘက်ညောင်ပင်အောက်ကိုဝင်တဲ့လှိုင်းပေါက်တစ်ခုကိုတွေ့ရပါတယ်။ဒါပေမဲ့ညောင်မြင့်တွေကစီးဆိုနေတော့ဝင်လမ်းကဝင်မရအောင်ဖြစ်နေပါတယ်။ဒီလမ်းကိုလည်းတစ်ခါမှမတွေ့ဘူးကျော်စင်လာစိတ်တဲ့ထူချတော့ပါတယ်ရသေးကြီးကကျော်စင်လာကိုဖျောင်းနေတဲ့ချောင်းမီထုံခိုင်းလိုက်ပါတယ်ရှေ့ကညောင်မြင့်တွေကိုဖယ်ပြီးဝင်သွားကြပါတယ်ကျော်စင်လာလည်းရသေးကြီးနောက်ကလိုက်သွားပါတယ်ကြောက်လေကားတိတိတွေ့ရပါတယ်တတိပိတိတိဆင်လိုက်တော့ညင်ညာတဲ့လမ်းလေးရောက်လာပါတယ်ရှေ့တောင်20မှာလင်းနေတဲ့နေရာတစ်ခုတွေ့ရပါတယ်ရသေးကြီးကဆဲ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 နဲ့သွားနေလို့ကျော်စင်လာလည်းဘာမှမပြောဘဲနောက်ကနေလိုက်လာပါတယ်လင်းနေတဲ့နေရာကိုရောက်ရွှေစင်းတူဖျားတစုကိုတွေ့ရပါတယ်။ရွှေရောင်တောက်ပြီးကြီးညိုပွဲရပါ။ရသေးကြီးဟာဖျားရှင်မှာဝတ်ပြုပါတယ်။ပြီးရင်သူ့မှာပါလာတဲ့ပဒီစိတ်ပါတယ်။ပဒီစိတ်ကနတ်မအောင်နေပါလေ။ဘာသစ်သားနဲ့ပြုတ်လောက်ထားလဲမသိပါဘူး။ကျော်စင်လှလည်းရသေးကြီးနောက်မှာထိုင်ပြီးပါလာတဲ့ပဒီကိုစိတ်နေပါတယ်။ကျော်စင်လှပဒီမှာနန်းသဖြူပဒီဗျ။ဗုဒ္ဓဂါယာကနေတငငချင်းတယောက်ကပြန်လာပြီးလက်ဆောင်ပေးတာပါ။ပဒီစိတ်ပြီးတော့ရသေးကြီးဟာကျော်စင်လှဘက်လက်ပြီးစကားပြောပါတယ်။ငါကစေဝိဇာကစေပညာနဲ့လူတွေကိုကယ်ဖို့မင်းကိုတာဝန်ပေးဖို့ခေါ်ရတာတဲ့အဲ့လိုပြောပြီးလွယ်ထားတဲ့လူတွေထဲကစေမြစ်တစ်ခုပေးပါတယ်ချသိကြီးကမင်းကစေသမားမဟုတ်ပေမဲ့စေကုစားလို့ရပြီငါခုဖះမှာတစ္ဆာတိုင်ပေးမယ်မင်းလိုက်ပြီးဆိုရမယ်အရှင်ဖះတပည့်တော်ဟာစေဆရာမဟုတ်ပေမဲ့ဆရာဝိဇာပေးတဲ့စေမြစ်နဲ့စေကုပါမယ်စေကုခါကိုယောဂတဲ့ကစေတနာနဲ့ပေးမှသာယူပါမယ်အဖိုးခါတောင်းလို့စေမကုပါရတဲ့စေဖို့မှာသုံးမို့တပုံဖျားကိုလှူပါမယ်သုံးမို့တပုံကိုစင်းရဲသားတွေစွန့်ကြည့်ပါမယ်ကြံငွေကိုစားသုံးပါမယ်ဒီလိုရသေးကြီးကတိုင်ပြီးတော့ကြော်စင်လာတယ်လိုက်ဆိုပါပါတယ်တစ္ဆာဆိုပြီးတဲ့အခါရသေးကြီးဟာကြော်စင်လာပဲလဲ့ပြီးစေမြစ်ကိုကန်ပြီးဒီလိုပြောပါတယ်ပထမဆုံးနဲ့တောက်ရည်တန်တစ်ခွက်ကိုယူဂုံတော်ကိုးပါးနဲ့သုံးချိန်မှန်ဖျားဆင်မှာတင်ပါပြီးတော့အဲ့ဒီရည်နဲ့စေမြစ်ကိုကြောက်ပြင်းမှာသွေးပါစေသွေးရည်အနေငယ်ရတဲ့အခါဂုံတော်မန်းသားရဲ့ရည်ခွက်ထဲထည့်ပြီးလူနာကိုတိုက်ပါတောက်တဲ့အခါလူနာဟာနှစ်ချက်စာတောင်းရင်ကုံအောင်တိုက်ပါ
Luna go seku bu lakama, the gelo seego tobi kai in tamada wasine. Seku mugure lamakamane, piane komu mashibabu. Wuna canada pidelu piovari. Same you go, don't you bump your me, same you ha yoga muson piote. When do I in tui pita? Pima assign yoga kins happy in tui lutai, Luna ain't a chichwe balachi. Pai a yaga summertime, not in him atai, don't got to ye. Shock up your medal, conkai conkai, nani man, a poor cooling will seem you go to be lay. Cannot drink out on him, and now long boy, and say will peep you to it, and now my lay. Peep you be pot wine, say will peep you to it, win my lay, and now my cuppy, the bedroom call me. Main tenderlo season, dilupe your be. Piana be on the old man to anybody, yet they jiha lala and dwabari. Josing laga, no man like labari. Piano and Dina, you be along with Piami Buzo Gamari, Pianto Lalo Yambi on your door. Joe say no, Kanama dea can be missing me, Kaimari. Arima, a wood could name your longo sinon be Tabare, Pianfuneca, Jadeji, Mishida Babu. Corolla is on the Amam to Babu, who is Shadow Rebu to Najao. Sabine targeted Tamins and Gulaylavare, Arima. Minkana Pianama Mulakanida, could the Nigo be lean eye to the men, and pay wood on it. To Pioma. The นี่จาเมจองอั้นอ้อบ่ติยาบาเรนาวมาผิดบ่งเปาะเมบยาคู่เอ็งเปลี่ยนออกเมซุบิสปิงซีเอ็งเปลี่ยนละบาเรไอ้มาจอสิงละมีเกฮาก๋องไก่โลมะทันเนจองไอ้ยามมาแลนี่บาเรจอสิงละหาเวซาเปเดซีมิโกตุยเล่นเนาะคณะชินเปาะบาเรจอสิงละหาน้าปันโยกะเตเรโกสีดนาเนกุตาเปบีโยกะเตเรเปาะกินละโลเนเมจอละบาเรดากะรอเหมียวอู้มาอำมันตะเกเผ็ดเกเดซีเวซาเนตุยเกตุซุเรจองเปาะเปียละบา